안녕하십니까 이찬입니다. 디니가로 물이 연유아바리 마오메니아베 에로디니 तचिन तपविए बोनो मारो साधाली को टुटुली लाचिया आओ मो एली ने स्वेलो या में तचिन काउंसिल लिया रो नानन 반딧불 펴바리 သူ့ရဲ့အဓိပ္ပာယ်လေးကအရန်ကောင်းနေပေါ့နော်အဓိပ္ပာယ်လေးကကြတော့자신에게 지나친 기대를 가지고 살아가다ကိုအရန်ကိုလွန်ကဲတဲ့မျှော်လင့်ချက်တွေထားပြီးနေလာရာကနေ지치고 무력감을 느껴ဒီရုပ်တရက်ပေါ့နော်မတို့ပြင်ပန်းလာမယ်အာရင်တွေရုပ်ရော့လာမယ်ဒါတွေကိုခံစားလာရပြီးတော့မှ성공의 기준을 다시 생각하고အောင်မြင်မှုရဲ့စံနှုန်းကိုတဲ့နောက်တစ်ခေါက်ပြန်စဉ်းစားပြီးတော့မှ 새로운 삶을 다짐하는 내용의 가사 ဆိုပြီးတော့ပြောထားတယ်ပေါ့နော်ဘဝအသစ်ကိုတန်တိတ်ထန်ချတဲ့ဒီအကြောင်းအရာလေးနဲ့ရေးဖွဲ့ထားတဲ့ဒီအစာသားလေးတွေပဲဖြစ်ပါတယ်တချင်းလေးကအရန်ကောင်းတယ်အဲ့တော့အတိတ်ပဲလေးရဲ့ဒီအတန်စင်လေးရဲ့ကိုအမနဲ့တူတစ်ချက်ကြည့်ကြည့်အောင်ပေါ့နော်ဒါပေမဲ့တန်စင်လေးကကြာတော့အမဖွင့်ပြရင် copyright ကကျင်းတင်ညိမှာအဲ့တော့အမအတက်နိုင်ဆုံးပြီးသွားရင်အောက်မှာတချင်းရဲ့ဒီ link လေးကိုပေါ့နော်အမရဲ့ video အောက်မှာထည့်ပေးထားပါမယ်ဒီတန်စင်လေးကတော့အမရဲ့အတန်လေးကိုပဲတိခံပြီးတော့နားထောင်ပေးပါပေါ့နော်ကဲအဲ့ဆိုအမတို့စာသားလေးတစ်ချက်သွားကြည့်ကြည့်အောင်ပြီးွားရင်အမစာသားလေးတွေဒီမှာလည်းထိုးပေးမယ်ပေါ့နော်ကဲပထမဆုံးတစ်ချောင်းလေးက나는 내가 빛나는 별인 줄 알았어요. 딴신리야 자로 나는 내가 빛나는 별인 줄 알았어요. 나는 내가 빛나는 별인 줄 알았어요. 리벨리가 나가로 나고고고 아얀 따오빠레 젤리로 탱케다. 한 번도 의심한 적 없었죠. 또하자로 딱하마 딴디야 모인케 부부래 몰랐어요 난 내가 벌레라는 것을 몰랐어요 난 내가 벌레라는 것을 몰랐어요 난 내가 벌레라는 것을 또가자로 어디케 부래 나가 보가올리 소라고 어디케 부래 그래도 괜찮아 난 눈부시니까 그래도 괜찮아 난 눈부시니까 다비멜레 생기바레 나 떡반이라 몰로 뚜의 레벨리가 나가 나 고고레 제 보노 떡바레 제로 탱케레 보노 다카말레 단디야 모인케 부 보노 다비멜레 고고고မတိခဲ့ဘူးပေါ့နော်ငါကပိုးကောင်ဖြစ်နေတာကိုတဲ့ပြီးပြီးတော့ဒါမဲ့လည်းရပါတယ်တဲ့ဘာလို့ဆိုတော့ငါတောက်ပါတာမလို့တဲ့ဒါပထမတစ်ပိုင်းကဲဒုတိယတစ်ပိုင်းဆက်သွားမယ်နော်ဒုတိယတစ်ပိုင်းက 하늘에서 떨어진 별인 줄 알았어요 ကောင်းငင်ကနေကြွေကြတဲ့ကြယ်လေးလို့ထင်ခဲ့တာတဲ့ 소원을 들어주는 작은 별 소원을 들어주는 작은 별 뼈지나가 수당나리고 라이 피비데 수당나리고 라이 피비데 젤리로 팅케다 고고고 보노 몰랐어요 난 내가 개똥벌레라는 것을မသိခဲ့ဘူးတဲ့ငါကတဲ့ firefly လေးဖြစ်နေတာကိုတဲ့그래도 괜찮아 넌 빛날 테니까 ဒါပေမဲ့လည်းရပါတယ်တဲ့ငါကတော့တောက်ပနေဦးမှာမလို့ပါတဲ့စာသားလေးကပြောချင်တာကဘောနော်ကိုအရမ်းမျောလင်းထားပြီးတော့မှနေလာတယ်ဒါမဲ့မတို့ပင်ပန်းလာတယ်အာရင်ရုပ်ရော့လာတယ်အဲ့ဒီအချိန်မှာကိုကပြန်ပြီးတော့အောင်မြင်မှုရဲ့စံနှုန်းပေါ့နော်စံနှုန်းကိုပြန်ပြီးတော့ကိုကစဉ်းစားမိပြီးွားရင်တစ်ဖန်ပြန်ထမိပေါ့နော်အဲ့ဒါကိုသူကပထမငါတောက်ပါတဲ့ကျယ်လို့ထင်ခဲ့တာဒါပေမဲ့ငါပိုးကောင်လေးဖြစ်နေတယ်ပိုးကောင်လေးမီးပိုးကောင်လေးပေါ့နော်ပိုးဆုံးကျူပေါ့အယောင်လေးထွက်တဲ့ဟာလေးအဲ့တော့တမင်အယောင်ထွက်တယ်ဆိုတော့ငါကတောက်ပနေဦးမှာပဲရတယ်ငါကကျယ်ကြီးမဟုတ်ရင်တော့မှငါတောက်ပနေဦးမှာပဲဆိုတဲ့စာသားလေးပေါ့နော်အရန်ကောင်းတယ်ဒီလိုမိုးရတဲ့နေလေးမှာနားထောင်လိုက်ပို့ပြီးတော့ကောင်းအမတော့ဘာမှမကြည့်ကြည့်ရအောင်ကြောက်ချင်တဲ့ခါကြားလို့နည်းနည်းလေးဖွင့်ပြချင်မယ်ဒါပေမဲ့ copyright ထင်ပြန်ဖြတ်ကမှာ
ပြီးသွားရင်အမှဗီဒီယိုကအရင်အောက်မှာဗီဒီယိုလေးရထားပေးထားမှာနော် 나는 내가 빛나는 별인 줄 알았어요. 한 번도 의심한 적 없었죠. 몰랐어요. 난 내가 벌레라는 것을. 그래도 괜찮아. 넌 눈부시니까. 하늘에서 떨어진 별인 줄 알았어요. 소원을 들어주는 작은 별. 몰랐어요. 난 내가 개똥벌레라는 것을. 그래도 괜찮아. 난 빛날 테니까. 나는 내가 빛나는 별인 줄 알았어요. ဒီဒီပဲဖွင့်ပြမယ်ဒီဒီပဲဖွင့်ပြမယ်နော်မဟုတ်ရင် copyright ညှိပါမှာမဟုတ်လို့အခုတော့ညှိနေလောက်ပြီအဲ့တော့ तू ကအနောက်ဘက်ကတွေ့တာတန်စင်ကပို့ပြီးမြင်မြင်သွားတယ်အရန်ကောင်းတယ်ကဲအဲ့ဒါဆိုရင်အမားကပဲတစ်ချက်ပြန်ဆိုပြမယ်နော်ဒါပေမဲ့တန်စင်နေမှားရင်တော့ခွင့်လို့နော်အမားဆိုတော့အဲ့လောက်ထိကဲအဲ့ဒါဆိုရင်ကြည်တာအောင်စာသားလေးအရန်ကောင်း 나는 내가 빛나는 별인 줄 알았어요. 한 번도 의심한 적 없었죠. 몰랐어요. 난 내가 벌레라는 것을. 그래도 괜찮아. 난 눈부시니까. 둘이 아빠 하늘에서 떨어진 별인 줄 알았어요. 소원을 들어주는 작은 별. 몰랐어요. 난 내가 개똥벌레라는 것을. 그래도 괜찮아. 난 빛날 테니까. တန်စင်မရင်မအောင်ခွင့်လို့ပါကဲတချင်းလေးကိုသွားနာထောင်ပြီးတော့တချင်းလေးကအောက်မှာလဲစာသားတွေရှိသေးရဲ့ပေါ့နော်အရင်အတိတ်ပဲရှိတဲ့စာသားလေးတွေစာသားလေးတွေကိုလည်းလေ့လာရင်းနဲ့တချင်းလေးလည်းနားထောင်ရင်းနဲ့မှခန်းစားရင်းနဲ့မှကိုရစာလေးလည်းလေ့လာလိုက်ပါ그러면 다음에 또 만나요